မင်္ဂလာပါဒီနေ့တော့ဖိုးကြီးရပြပြန်တော်တော်တိယပြပြန်တော်တဲ့တိယကောင်းစဉ်နဲ့ဆွေးနွေးပါမယ်တိယကြီးကစကားစားစီရနေရစရာမရှိဘူးရစရာကုန်သွားပြီကုန်သွားပြီခါကြတော့အဲ့တော့ရစရာရှိတဲ့ရခိုင်ကိုတော့ပေါင်းလိုက်ရခိုင်မှာလည်းကြောက်ဖြူစိတ်ကန်းစိတ်ကန်းနဲ့ဆောက်နေပြီးတော့နောက်တစ်ခါရင်းနှံပလန်းကြီးလည်းရှိလေလေရခိုင်မှာကအဲ့လိုမျိုးဖြစ်တော့စက္ကစနဲ့စက္ကစကိုရှောင်းနေတယ်ဘာလို့လဲဆိုတော့သူကအကူညီပေးရတော့စက္ကစမှလည်းရစရာမရှိအကူညီကလည်းလုံနေတယ်ဘာအကူညီလုံနေလဲဆိုရင်လက်နဲ့လက်နဲ့လုံနေတာစက္ကစမှာရှိတဲ့လက်နက်ကလည်းခိမမီတော့တဲ့လက်နက်တွေသို့တော့ခိမီလက်နက်တွေလိုအပ်သူတို့တိုက်ပွဲတိုင်းရှုံးလူတွေလက်ကျတတားလေးလက်တဝက်လောက်ကျပါတော့ဘာလို့လဲဆိုတော့ဒီခိမီလက်နက်တွေမသုံးဘူးအခု drone ပညာလည်းသူတို့ကမတက်ဘာမှလုတ်တက်အဲ့တော့ဦးတင်းဦးတန်းရွှေလက်ထက်ကစပြခကြတော့ဒီစစ်တပ်ကအစိုးရဘတ်ကျက်ငွေတွေကိုအလွဲသုံးသားလက်ကျချစားကြသူတို့အိတ်ထဲထဲကြကုကြုံးစည်းဝါးတွေပိတ်ရှာတော့သူတို့စစ်တပ်ကြီးကဒီတိုင်းမပြစ်ထားခင်မီလက်နဲ့တည်းလက်မတက်တင်းနန်းနေလက်မပုတ်ဖြစ်တယ်လို့ပစ်ထားတဲ့ဒီဗမာစစ်တပ်ကြီးဖြစ်အဲ့တော့ဟိုရောင်းလာဟိုရောင်းလာနိုင်နေအခုကြတော့ခင်းနဲ့အညီလူတွေကဒီတော်ရနာလူမျိုးစုတွေကခင်းနဲ့အညီလုံနေတော့စက္ကစရီးကခေခေါင်းလက်နဲ့တင်းနဲ့သုံးနေတုံးနေခကြတော့ပိုးရန်ရှုံနေပေါ့ပိုးရန်ရှုံနေတော့ဒီတိယုတ်စီကနေဝယ်ဖို့ရကြတော့လဲတိယုတ်ကဆက်ရှင်အကြောင်းပြအောင်နိုင်ငံတွေကဒီစက္ကစကိုဆက်ရှင်လှုပ်ထားတယ်လေဒါနဲ့မရောရလင်းရင်စီမရောရအဲ့လိုလှုပ်ထားတဲ့ခကြတော့တိယုတ်ကြီးကဟာ sorry ပဲငါဆက်ရှင်နေရှိနေတယ်အဲ့တော့မရောလို့မရဘူးအဲ့လိုမျိုးဖြစ်ပြန်ရခိုးရောင်းလည်းသူပဲဒီရုရှားရဲ့ပြင်ပြက်ထုံးစံတိုင်းပဲသူလှည့်ကြတော့သူကငင်းတက်တယ်ရုရှားလည်းတူပဲရုရှားနဲ့ယူကရိန်းတက်နေတိုက်နေတဲ့ချိန်ယူကရိန်းအဲ့ကိုဒီအမေရိကန်တို့အနောက်နိုင်ငံတွေကနေစစ်လက်နက်ပစ္စည်းထောက်ပံ့ကြတယ်တဖြည်းဖြည်းနဲ့ရုရှားကလက်နက်ကုန်သွားတဲ့ချိန်ကျတရုတ်ကကမ်းလှမ်းတော့တရုတ်ကဆက်ရှင်အကြောင်းပြတော့အနောက်နိုင်ငံတွေရဲ့ဆက်ရှင်မရောက်ရဘူးအမိန်ကိုနာဂန်ပြောခဲ့ကြတော့တရုတ်ကရုရှားကိုလက်နက်ပစ္စည်းမရောက်ဘူးအဲ့ဒီတော့ရုရှားဘရုအကူရလဲဆိုရင်အီရန်နဲ့မြောက်ကိုရီးယားတို့အကူရတယ်မြောက်ကိုရီးယားနဲ့အီရန်ကရှိနေလို့တော်သေးတာပေါ့အဲ့ဒီအချိန်ကျတော့မြောက်ကိုရီးယားအခုအီရန်ကလည်းအစ္စရေးနဲ့ဟာမန်နဲ့တိုက်တဲ့အချိန်ကျတော့ဟူတီယူလက်နက်တွေထောက်ပံ့နေရတော့ရုရှားနဲ့အခက်အခဲပြည်အဲ့လိုမြောက်ကိုရီးယားကိုတောက်ရခကြတော့လက်နက်ကြီးရောက်ဖို့ရပျော့ပျော့နေရတယ်ဗမာလည်း
အဲ့ဒီတော့မြောက်ကိုရီးယားကိုတော့အာခုံးကြည့်တယ်ဒါပေမဲ့လို့တင်ပြမြောက်ကိုရီးယားလည်းမရောက်နဲ့ဆက်ရှင်ရှိတယ်တော့မလုပ်နဲ့ဆိုတော့လဲပိတ်ပြီးတော့ခက်ခက်ဖြစ်နေပြန်ရအဲ့လိုမျိုးပဲလူလူဘာวะဒီတိုင်မှာလူတဲ့ချင်းလူတဲ့ချင်းမှာလူတလူမလူတဲ့ချင်းကမလူတလူဒီလူဘွားရလူတွေကလုတ်တက်ကြတယ်လေအဲ့တော့စက္ကဆလဲတောင်မြင်လှုပ်ထားတယ်တောင်မြင်ရောက်ဘယ်မှာကဲမဲ့သူမရှိတိုင်းစီရလမရအဲ့လိုမျိုးဖြစ်သူတို့ရဲ့တဲ့ကလည်းရေချင်းမမီတဲ့ရေအတွက်သာမြင်ရတယ်ရေချင်းမမီတဲ့လက်နဲ့တည်းအဲ့တော့ရှုံ့မနဲ့ဆင်းနေရပါဘူးအဲ့တော့လူတွေစကားစကားရှောင်နေကြဘာလို့လဲဆိုတော့ကြာနေတဲ့လူတစ်ယောက်ကိုလူတွေကအပေါင်းအသင်းမလုပ်ချင်ကြဘူးဟာငါ့စီကဘာအကူအညီများတောက်မလဲဆိုတော့ကြောက်နေကြအဲ့လိုမျိုးပဲအခုတယောက်ကရခိုင်ကိုနောက်မှနေတဲ့ wish အနောက်ရမှနေတဲ့အေကိုအရှိအရကိုလွန်ခေါ်လိုက်တယ်လွန်ခေါ်ပြခကြတော့အရှိမြောက်မှရှမ်းညီနောင်ရှမ်းညီနောင်တို့ဘွဲ့ဆိုတော့နမတက်ပြခကြတော့ဒီစက္ကစအစ်တက်တီကိုတက်လိုက်တယ်တက်လိုက်တော့စက္ကစလည်းခံလိုက်ရမြူရီအကုန်ဆုံးရှုံးသွားအဲ့ဒီဆုံးရှုံးတဲ့ဟာဒီကိုပြန်တိုက်ဖို့ကလည်းမလိုရဘူးအဲ့လိုမျိုးဖြစ်တယ်ပြင်ပြလည်းနောက်ကသူကကြည်ရန်ကြတယ်ဆိုပြီးတော့ခါကြတော့ဒီဘိခရအဲ့လိုလုတ်ပြန်ရလုတ်တဲ့ခါကြတော့ရက်လိုက်ရတော့နေမီဆုံးရှုံးသွားအဲ့တော့နေမီကိုပြန်ရဖို့ဆိုတော့လည်းမလိုရဘူးကိုအေးနဲ့တိုက်ပြန်အောင်လေအေးကပြပနေပြပရခိုင်ရလဲထောက်ပံ့ကြနောက်တစ်ခါကျတော့အနီးနာမောင်ကိုကနေအိန္ဒိယတို့ဘင်္ဂလားဒေ့ရှ်တို့ဇီယန်လက်နဲ့တဝယူတယ်စနိုက်ပါတို့ဘာလို့အဲဒီလက်နဲ့တလက်နဲ့ကောင်းတဲ့ဟာဒီမောင်ကိုကနေတဆက်သူရအဲ့တော့ပမာစကားစားပြလေလို့လည်းဆိုရင်ရူရင်းကြလေးကိုစစ်တနပေးမင်းတို့နိုင်ငံသားပေးမယ်ဆိုပြီးတော့ခကြတော့ယခင်ကတော့ဒီလူတွေကတရားမဝင်လူတွေဘာထောက်ထားမှမရှိဘူးသူတို့ကိုတွန့်လိုက်ရင်လူကြီးပွားပြီးတော့ခကြတော့ဗမာဒီကလာရီဖြစ်ကုန်မှာအဲ့လိုဆိုတော့ကြောက်ပြီးတော့ခါကြတော့ဗမာလီယာရူလင်ဂျာလီကိုနိုင်ငံသားအဖြစ်မပေးရဘူးဖြစ်အခုကြတော့ဒီစက္ကစလူလူအန်စစ်သားလူအန်နေတဲ့အချိန်ကြတော့ရေအေးကိုတိုက်ဖို့ရသူတို့စစ်တမ်းပေးဘယ်သူတေးတေးငတေးမှပြီးရောဆိုတဲ့စက္ကစလူလူချင်းရည်လက်ချက်လို့အဲ့တော့တင်ပြလေမျက်နှာလွှဲရင်တော့တင်ပြဆွေမျိုးပေါ့ဖို့သူလူတဲ့ခါယူတဲ့ခါကျတော့အင်းကြီးချင်းဆွေမျိုးပေါ့ဖို့ဆိုပြီးတော့ပမာပြေလို့လာပြတ်ခါကျတော့လာချုပ်ပြတော့လူအပ်တဲ့ဟာဒီကိုသူယူလိရှိအခုကျတော့သူကရှောင်းနေရှောင်းနေတော့လေစကားစကားများတင်ခါရပဲတင်ခါရပဲအောင်မေ့ရခကြတော့သူပရိစိတ်နေအဲ့လိုမျိုးလောကကြီးမှာဒီလူပဲလေကြာသွားတဲ့လူဆိုရင်လူတွေကသေးလေးပါဒီမွေးတော့ညာလူတွေကဟာငါစီရပါမြန်ကူညီတောက်မလဲဘာလဲညာလဲဆိုတော့ခကြတော့အဲ့ဒီစီကိုရှောင်းကြတယ်ပေါ့ငွေတရတဲ့သတိဆိုကြောက်ရှောင်ရ
တက်နေတဲ့သတိဆိုရင်တော့ဟာမင်းနှပန်းလှလူတွေခေါ်ခြင်းပဲအခုကြတော့စက္ကစလည်းရှုံမန်းနေရှုံမန်းတက်တယ်ရှုံနေတဲ့ခါကြတော့ဒီကြည့်လည်းငါစီရဘာများလူကျင်လဲသူ့ကြောက်နေရဆိုသူ့ရှောင်းနေရအဲ့လိုမျိုးဖြစ်တော့စက္ကစလည်းသူခမညာဘာမှသင်္ခါရသဘောအောင်မေးပါကြတော့စိတ်ပလီစိတ်နေပါကြောင်းတစီတစောင်းပြောကြရင်ဒီကောင်ချိန်ပါလေခမညာကျေးဇူးတင်ပါတယ်တော်ပါပဲ